ဟောင်းရင်းမိုင်းဖြစ်ရှိတဲ့ပုဂ္ဂိုလ်စိတ်လွင့်တဲ့ပုဂ္ဂိုလ်တွေဟာတယ်ပျော်ရွှင်မှုရှားရခက်ပါတယ်ဆိုပိုင်းမှာသူပြောတယ်အကြမ်းမရရရောဒီလုပ်ငန်းပိုင်းဆိုင်ရာသူပြောအဲ့ဒါကြောင့်ဘုံဘုံတို့အများကြီးဟုတ်ပါဘူး3မိနစ်လောက်တရားထိုင်ဒီမှာဆိုရင်ဒုတိယဗီဒီယိုကလစ်ဖြစ်တဲ့ကရုဏာကိုမကြည့်ခင်ကရုဏာဗီဒီယိုကလစ်မကြည့်3မိနစ်ပဲတရား။ဘာဖြစ်လို့3မိနစ်တရားထိုင်တော့ဆိုလုပ်ငန်းခွင်မှာတရားထိုင်စီချင်။လုပ်ငန်းခွင်မှာ3မိနစ်လောက်အချိန်လေးရပြီးတော့တရားထိုင်စီချင်။အခုခါတရားထိုင်တဲ့အခါမှာစိတ်ကိုတနေရာထဲမှာလုံးဝဘဲမမသွားအောင်ထိုင်နေနီးမဟုတ်ပါဘူး။ဘုရားမဆုံးဝင်လေထွက်လေကိုကြည့်မယ်ဒါကတော့စေရဲ့အာယုံပြုစေရမူလအာယုံလေးရအောင် primary object လို့ခေါ်ပါတယ်ဒီ primary object လေးရအောင်ဝင်နေထွက်လေးပါတယ်ပြီးရင်စိတ်ကိုဒီလုပ်ငန်းခွင်ထဲကိုပြန်ပို့ကြည့်အိမ်ကနေအိမ်ကနေအလုပ်သွားတာပဲဖြစ်ဖြစ်လုပ်ငန်းခွင်မှာပဲဖြစ်အိမ်မှာပဲဖြစ်ဖြစ်ဒီ negative emotion တွေဖြစ်တဲ့အခါအဲ့ဒီအခြေအနေတွေကိုပြန်တွေးပြီးတော့အဲ့ဒါကိုဘာ emotion တော့ဆိုတာအတိမတ်ပြပြလိုက်ပါ register လုပ်လိုက်ပါ register လုပ်ပြီးရင်ဝင်နေထွက်လေကိုပြန်ကြည့်လိုက်ဝင်နေထွက်လေပြန်ကြည့်လိုက်ပြီးနောက်တစ်ခုပြန်တွေးကိုယ့်ရဲ့ stress ကိုကိုယ့်ရဲ့ stress ကို identify လုပ်နိုင်အောင်ဥပမာစကားပြောတဲ့အခါမှာကိုယ်စိတ်တိုင်းမကြတော့ကိုယ်စိတ်ထဲမှာ irritated ဖြစ်ပြီးတော့အတန်လေးမြင့်ပြီးတော့ပြောမိတဲ့အချိန်လေးတွေရှိတယ်။အဲဒီအချိန်တွေကဘယ်နေရာမှာတော့ customer နဲ့လားအတီးဟိုဟိုတဲ့လုပ်ဖို့ခံဖက်တဲ့နဲ့လားအစည်းအဝေးထဲမှာလားအိမ်မှာလားအဲကားစရာတွေနဲ့လားဟိုတယ်လီဖုန်းနဲ့မှာလား persistent ဖြစ်တဲ့ပုဂ္ဂိုလ်တစ်ခါတည်းကိုအတန်မြင်ပြီးတော့ပြောလိုက်တယ်အဲ့ချိန်မှာ emotion ပြောင်းတာအဲ့လိုမျိုးလားအဲ့ဒါလေးလေးကိုလည်းပြန်ပြီးတော့ဟောအဲ့မှာဘာ emotion ဖြစ်တာပါလဲအဲ့ emotion တွေကိုအတိမတ်ပြုလိုက် accept လုပ်လိုက်ပြီးရင်ဝင်နေထွက်လေပဲပြန်ကြည့်လိုက်အဲ့လို emotion ကိုနှစ်ခုသုံးခုနှစ်ခုသုံးခုလား identify လုပ်နိုင်ဒီ3မိနစ်က3မိနစ်ရွေးချက်ကပြည့်မြောက်ပါဒါမဲ့ဒီတိုင်းမှာနံပါတ်1ကကိုယ့်ရဲ့ emotion နံပါတ်2ကတော့ကိုယ့်လုံးဖို့ခံရတဲ့ emotion မဟုတ်နဲ့ကိုယ့်မိသားစုထရရဲ့ emotion အဲ့ဒီဟာကိုအဲ့ဟာကိုခံစားမိလောက်ကြည့်ပါမယ်နော်ကြိုးစားကြည့်ပါအဓိကတော့ stress ရဲ့ stress ဆိုတဲ့ stress ရဲ့ sources တွေကိုညံ့ညံ့တရိဌာမိဖို့ညံ့ညံ့တရိဌာမိပြီးတော့သူတို့ကိုအတိမတ်ပြုဖို့ suppress မလုပ်ဘူးဒါလေးအဓိကထားပါတယ်ခဲ့ဘုံဘုံတို့3မိနစ်လောက်တရားထိုင်မယ်တရားထိုင်မယ်ဝင်လေထွက်လေ10မိနစ်လောက်ကြည့်ပါဝင်လေထွက်လေ10မိနစ်လောက်ကြည့်ပါအတိုင်းထက်ဝင်နေထွက်လေးနည်းနည်းလေးအားပို့ဆိုင်ပေးပါ slower and deep breathing slow and deep breathing ခုလုံလန်းခွင်းနဲ့ပြန်တွေးကြည့်ပါစီဝေးထဲမှာဖြစ်ဖြစ်ကိုရင်ทีมဝတ်ထဲမှာဖြစ်ဖြစ် customer တွေနဲ့ဖြစ်ဖြစ်စိတ်irritating ဖြစ်တာလေစိတ်ထဲမှာ anxious ဖြစ်တာလေ worry လေးဖြစ်တာအဲ့ဒါလေးကိုအတိမတ်ပြုပါ
အတိမပြူပြင်ကိုကိုကိုအပြစ်မတင်နဲ့နော်တော့ blame yourself ကြာလူလည်းပဲအပြစ်မတင်နဲ့ကိုကိုလည်းအပြစ်မတင်နဲ့ဆိုဒီ emotion ဖြစ်နေတယ်ဆိုတာလေးကိုပဲအတိမပြူလိုက်ပါstress ဖြစ်တဲ့အားဖြင့်တွေ့ပါမိမိကိုအပြစ်တင်နေစိတ်တို့ဘာကိုအပြစ်တင်ခြင်းနဲ့စိတ်အဲ့ဒီစိတ်ကိုလည်းတစ်ခါလည်းပဲအတိမတ်ပြုပေးပါအဲ့ဒီစိတ်ကို suppress မလုပ်ထားမလုပ်နဲ့သူနောက်လည်းပဲလိုက်ပါမသွားနဲ့ကြည့်ပါလေ။ဒါ3မိနစ်ပဲ။3မိနစ်အတွင်းမှာရတဲ့ရလာတာ stress တွေကို focus လုပ်တတ်တယ် stress ရှိတယ်ဆိုတော့အတိမပြူတယ်။အဲ့ဒီ stress တွေဖြစ်လာတဲ့အခါမှာအလိုလိုနေနဲ့ automatic subconsciously ကိုယ်ကိုအပြစ်တင်တာတွေသူများအပြစ်တင်တာတွေအဲ့ဒီအခြေအနေကိုကိုယ်သိတာတည်ထားတဲ့ခါကျတော့သူ့ကိုကို regulate လုပ်လို့ရတယ် emotional regulation ဆိုတာလေ emotional regulation ဆိုတာအဲ့ဒါ EQ ရဲ့အဓိကကျတဲ့အစိတ်ပိုင်း